မင်္ဂလာပါ MPD Mobile Phone သုံးဆက်သူများရှင်မိမိတို့ရဲ့ SIM card ကိုမှတ်ပုံတင်ပြုလုပ်ပြီးပါပြီလားရှင်မှတ်ပုံတင်ရသေးဘူးဆိုရင်တော့ခုပဲကိုယ့်ရဲ့ဖုန်းပေါ်ကနေမှတ်ပုံတင်လိုက်ရအောင် MPT ရှေ့သို့လမ်းချီမြန်မာပြည်ရခိုင်ပြည်နယ်ရှိဒုက္ခသည်များကိုထောက်ပံ့ကူညီပေးဖို့မလေးရှားနိုင်ငံကနေထွက်ခွာလာတဲ့ Naughty Cat Alia အမည်ရှိတင်မောဟာဖေဖော်ဝါရီလ9ရက်နေ့မွန်းလယ်3နာရီဝန်းကျင်ကရန်ကုန်မြို့တိလဝါစိတ်ကန်းကိုစိုက်ကပ်လာခဲ့ပါတယ်တင်မောပေါ်မှာမြန်မာနိုင်ငံဆိုင်ရာမလေးရှားနိုင်ငံကစစ်တမ်းမှုအပါအဝင်တင်မောသာစေတနာဝင်တဲ့200ဦးလိုက်ပါလာခဲ့ပါတယ်။အဲ့ဒီတင်မောပေါ်မှာခောက်ဆွဲကြောင်အဝေစားလူသုံးကုန်အစရှိတဲ့တန်ချိန်2300ရှိတက်သိန်း3000တန်မှုရှိထောက်ပံ့ရေးပစ္စည်းတွေပါလာခဲ့ပြီးထောက်ပံ့ရေးပစ္စည်းတွေကိုစိတ်ကဲမှာချထားပြီးပါကအဆိုပါတင်မောဟာပြန်လည်ထွက်ခွာမယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေကပြောကြားခဲ့ပါတယ်။ဆိုင်ကလာတဲ့တင်မောဘော်ကထောက်ပံ့ရေးပစ္စည်းတွေကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေကလာရောက်လက်ခံရယူခဲ့ပါတယ်။ဟောဒီထောက်ပံ့နေတာကလေကျွန်တော်တို့ဒီအာဆီယံနိုင်ငံချင်းချင်းကူညီရဲ့အနေနဲ့အစိုးရအနေနဲ့ပြည်ယုံဝင်ဆောင်ရွက်တာဖြစ်ပါတယ်။အဲ့တော့ဘယ်လိုဆောင်ရွက်လဲဆိုတော့သူတို့နှစ်နိုင်ငံချင်းဆက်သွယ်လာတယ်။ဒီအင်ဒိုနီးရှားတို့ကလည်းဆက်သွယ်တယ်။အခုတန်မတ်ကိုလည်းလာပြီးတော့ကျွန်တော်တို့နဲ့ကြိုတင်ပြီးတော့ဆက်သွယ်တယ်။သူတို့ဒီချိန်မှာပြောင်းမယ်ပစ္စည်းတွေလူချင်းနဲ့လက်ခံပါသူတို့လက်ခံလက်ခံတော့ကျွန်တော်တို့ပုံစံတိုင်းပဲလက်ခံလက်ခံပြီးတဲ့အခါကျတော့ကျွန်တော်ဒီ PC တွေကိုကျွန်တော်တို့ဒီမြန်မာဒီတက်မတော်ကဒီအနေနဲ့ပဲကျွန်တော်ပို့မယ်ပို့ပြီးလို့ရှိရင်ဒီရခိုင်ဆိုရပြည်နယ်ဆိုရနယ်ပူးပေါင်းပြီးတော့ကျွန်တော်ဒါ affected area စေကုန်လုံးဖြတ်ဝင်မယ်တင်မောစကရာတိလဝါစိတ်ကမ်းမှာဘင်္ဂါလီများကိုရိုဟင်ဂျာလို့ခေါ်ဝေါ်သုံးဆခြင်းမပြုရန်အမျိုးသားရေးအင်အားစုများကလာရောက်လှုပ်ရှားမှုတစ်ခုပြုလုပ်ခဲ့ပါတယ်။တိလဝါစိတ်ကမ်းမှာဆိုက်ရောက်လာတဲ့ Naughty Cat Alia တင်မောမြမပိုင်တဲ့အတွင်ဝင်ရောက်လာချိန်မှာမြမတက်မတော်ရေးမှလုံခြုံရေးပေးခဲ့ပါတယ်။